only move. We are one. We are Myanmar. ဒါကြောင့် Evan က2018မှာဖက်ရှိပါမယ်ခင်ဗျ။ကိုယ်ဝင်မြောက် Evan ဖြစ်သွားတာပေါ့နော်။ခေါင်းစဉ်တွေပိုင်းကလည်းနီးလို့ရှိရင်တော့ပြောပါမယ်ခင်ဗျာ။ကျွန်တော်80ရာခိုင်နှုန်းလောက်ပြီးတဲ့ချိန်ကျရင်တော့ပြည်သက်ကိုအတိပေးပါမယ်။အခုကတော်တော်နင်းနေသေးတဲ့ရာခိုင်နှုန်းဖြစ်နေသေးလို့ပါ။တချင်အားလည်းနင်းနေသေးတယ်။တချင်အရေးအတွက်လည်းနင်းနေသေးတဲ့အတွက်တချင်အင်အားတောင်းတဲ့ချိန်ကိုစောင့်ပြီးတော့မှအားလုံး ready ဖြစ်ပြီဆိုတဲ့ချိန်ကျရင်အားလုံး launch လုပ်ပြီးတော့ဘယ်လောက်ထွက်မယ်ဒီနေ့မှာဘယ်လိုပုံစံနဲ့ဘယ်လို promotion တွေထွက်လာမယ်ဆိုတော့အတိအကျထင်ရမှာဖြစ်ပါတယ်။အခုတော့မပြီးသေးတဲ့အကြံအစည်ညာနေသေးတဲ့အတွက်ဒီ show ဝယ်ပြီးတော့မှပဲဆက်လုပ်မယ်ပေါ့နော်။လုံခဲ့တဲ့နှစ်နှစ်ခွဲကျော်ကဂီတလောကထဲပြန်လည်ဝင်ရောက်လာခဲ့တဲ့ရဲလေးဟာရုပ်ရှင်ပချင်းလူရှင်တော်လှုပ်လှရသမျှကိုမြင်မြတ်တတအချိန်ပေးသွားမယ်လို့ပြောလိုက်ပါတယ်။ဒီဖင်မာလာနေ့ရက်နေ့ပြည့်ပြည့်ရင်ပြင်မှာကျင်းပမယ်သူ့ရဲ့တကူတော်ပွဲအတွက်လည်းရင်ခုန်နေပါတယ်။အော်ဒီပွဲကကျွန်တော်ပြန်တချင်းဆိုတဲ့နှစ်နှစ်ခွဲကျော်အတွင်းမှာပထမဆုံးပြန်လုပ်ဖြစ်တာပေါ့နော်ပထမဆုံးလုပ်ဖြစ်ပြီဆိုရင်နောက်လည်းတောင်းလျှောက်လုပ်ဖြစ်တော့မှာပေါ့ဟိုဘယ်လိုပြောမလဲလမ်းကြောင်းရောက်သွားပြီပေါ့နော်လမ်းကြောင်းပေါ်ရောက်သွားပြီဆိုတော့လုပ်ဖြစ်သွားတာပေါ့အလုပ်ပညာလုပ်ပေါ့နော်တချင်းတွေမှမဟုတ်ဘူးရုပ်ရှင်ရောတချင်းရောနောက်လုပ်လို့ရတဲ့လူရှင်ရောအကုန်လုံးပေါ့နော်အကုန်လုံးတော့ကျွန်တော်ဘယ်လိုပြောမလဲအမြဲတမ်းတက်တာတော့ကျွန်တော်ချိန်ပေးပြီးတော့လုပ်သွားမှာပဲအဲအလုပ်ပညာတွေကတော့စိတ်လည်းစိတ်ပဲအခြေဖို့တော့မမြင်ဘူးခင်ဗျတောက်လျှောက်တော့ကျွန်တော်အလုပ်မရှိရင်မနေတတ်တဲ့လူဖြစ်လာတော့နောက်ပိုင်းချင်းရတာရောချင်းဆိုတာရောတယုတ်ဆောင်တာရောလူရှင်တို့လုပ်တာရောခါကြရဲ့ကြပြရေးတာရောအခြားတယုတ်ဆောင်လုပ်တာတွေလည်းအများကြီးပေါ့နော်တခြားအမှုပညာတွေပရိုက်တာတွေရောအစုံပဲပေါ့နော်လုပ်ဖြစ်တော့လူပညာစိတ်စိတ်ကြီးတွေတွေ့ရပါပါခင်ဗျနောက်ပိုင်းမှာ2018တည်းလည်းတောက်လျှောက်မြင်ရမှာပါတချင်းကိုအစ်တစ်ကလည်း2018တည်းမှာထွက်ပါမယ်ခင်ဗျအဲရှိုးဝဲတင်လည်း2018တည်းမှာထပ်လုပ်ပါမယ်ခင်ဗျဒါတော့2019ရဲ့နောက်ဆုံးလမှာလားနှုတ်ဆက်တာပေါ့နော်ဟိုတိုက်တဲ့ဆက်တာပဲဒီဇင်ဘာ2ရက်နေ့မှာလုပ်ဖြစ်သွားတာပါဘာလို့ကျင်းနူးနေတယ်ဝမ်းသာနေတယ်ချုပ်ထွေးနေတယ်အဲရေခုံနေတယ်ဘယ်နှပြအတွက်ပေါ့အဲရေခုံနေမှုများစွာနဲ့ဒီလာဆိုတော့လေဒီမှာလည်းရေခုံပါတယ်ပြည်သက်တွေအားပေးပါမလားဘာလားပေါ့နော်ဘာလို့ကျွန်တော်ကတော့စိုးရင်စိတ်ကတော့အများနဲ့ရှိရပဲဒါပေမဲ့အရင်တော့စိုးရင်စိတ်တော့အများကြီးမရှိပါဘူးကိုယ့်ကိုယ်ကိုယုံကြည်မှုကြီးအပြည့်ရှိပါတယ်ဒါပေမဲ့မသိစိတ်ကတော့တခါကျရင်စိုးရင်မရှိတာပေါ့နော်ဟုတ်တယ်ဘာလို့ပြည်သက်တွေလက်ကုပ်ကြည့်ရင်တော့အများနဲ့ပျော်နေတယ်လေဆိုတော့တယောက်ပါကျွန်တော်ရဲ့စကားအတိုင်းပဲတတိယရင်အားပေးပါဆိုတဲ့စကားလေးကရိုးရှင်းလေးပါပဲအဲ့တော့ကျွန်တော်တတိယရင်ပြည်သက်တွေနေရာတနေရာမှာထားရပြီးတော့အားပေးပါလို့ကျွန်တော်အများနဲ့ပြောချင်ပါတယ်ခင်ဗျာရဲလေးရဲ့အခြေအကတော့ချစ်တတ်ဖို့ပြန်ပြီးသင်တန်းပေးရမလို့ဖြစ်နေပါတယ်ကျွန်တော်ချစ်သူထားဖို့လောတယ်တော့ဟိုဘယ်လိုပြောမလဲအချိန်မပေးနိုင်သေးတာပါချစ်ဖို့လည်းသူများရဲ့လောက်တော့မချစ်တတ်သေးဘူးဖြစ်တယ်အဲ့လိုပြန်ပြီးတော့ချစ်တတ်တဲ့သင်တန်းကြောင့်တက်ရမှာပေါ့နော်အဲ့တော့ချစ်သင်တန်းကြောင့်စီးပြီးတော့မှာပဲချစ်ရင်လည်းချစ်မယ်ပေါ့လောတယ်တော့ချစ်သူထားဖို့အချိန်လည်းမရှိဘူးချစ်သူထက်တငယ်ချင်းတွေကပိုချစ်ဖို့ကောင်းတယ်တကယ်ကြီးနေမောင်နှမတွေပေါ်ပေါ်တွေကကိုချစ်ဖို့ကောင်းနေတယ်ပို့ပြီးတော့လွတ်လပ်တယ်အဲ့ဒါချစ်သူမရှိတော့ရုပ်ရှင်ဘက်မှာအိုးဆင်ပြေတယ်ဘာသဝင်တို့ကြီးလည်းမရှိဘူးအဲ့ဒါပဲကျွန်တော်တို့တော်တော်အသိပေးပါတယ်အဲ့အတွက်ကျွန်တော်ခုချစ်သူတက်ပို့ပြီးတော့ချစ်ဖို့ကောင်းတဲ့မောင်နှမတန်ရုံးစင်ဒီတကယ်ကြီးတန်ရုံးစင်ကိုပို့ပြီးတော့ခင်တွယ်မိနေပါတယ်အဲ့တော့အမှန်တိုင်းပြောတာပါမယုံရင်လည်းမတတ်နိုင်ဘူးခင်ဗျတော့အလုတ်ကအရေးကြီးရဲ့အလုတ်ရှာမယ်ပတ်စံရှာမယ်ဘာလို့ပတ်စံရှိမှဘာရောမိသားလည်းစိတ်ချမ်းသာထားနိုင်မယ်ကျွန်တော်တို့လည်းလုတ်ချင်တဲ့လူပြန်တဲ့ချမ်းမှုတွေကိုအားရှိရှိတည်ဆတ်နိုင်မယ်အဲ့ကျွန်တော်အလုတ်ပဲမြင်တယ်အဲ့ဒါတော့ချစ်သူတဲ့အလုတ်ကပိုအရေးကြီးပါတယ်